누구 별 신지 따대 다 뭐 원해지 따대야 에리하고 질러 딴 맘을 라 배로류 라인에 맘 깬데 초메인이 맨또 갈리에 배바다스 간에 마신 뼈뿐 할로 ကျန်နေတဲ့ရှင်မစိနေတဲ့ရှင်ရဲ့ဝမြကပြောရစကားမမျောလင်းထားတဲ့အချင်းနဲ့ရင်ခုံရင်သူလျှောက်ခဲ့တဲ့လမ်းလေးအိဆဆညာနဲ့ချုံမတီချင်ချင်တွေထားရလို့စုပ်ပြတ်တဲ့အလုပ်လို့သွားလဲမုံလို့မရတဲ့ပြင်းမျိုးဟာချစ်လာဝွေချွေလာတက်လေးမှာထွက်ပြေးမြပျော်ရွှင်ခြင်းနဲ့နာကျင်ခြင်းကိုလဲစီသူတင်ပေးသွား Time.